ရန်ကုန်တိုင်းစိတ်ကြီးခနောက်တို့မြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကဦးစည်းဖွင့်လိုက်တဲ့အမေရင်သွေးပညာဒါနကျောင်းရဲ့ဖွင့်ပွဲအခမ်းအနားနဲ့ရမငွေဂီတဖျော်ဖြေပွဲတစ်ခုကိုမေလ12ရက်နေ့ကစိတ်ကြီးခနောက်တို့မြို့နယ်မှာကျင်းပပြုလုပ်ခဲ့ပါတယ်။အမေရင်သွေးပညာဒါနကျောင်းမှာကျောင်းဆောင်နဲ့စာသင်ခန်းတွေလုံလောက်မှုမရှိတဲ့အတွက်အခုလိုရမငွေဂီတဖျော်ဖြေပွဲပြုလုပ်ပြီးအလူငွေကောက်ခံတာလည်းဖြစ်ပါတယ်။ညနေ 9:00 မှာတော့ Vertical Vibration တေးဂီတာဖွင့်တဲ့အတူဂီတာအနုပညာရှင်တွေကလည်းလာရောက်ကူညီတီးဆိုဖျော်ဖြေခဲ့ကြတာပါ။ဒီအမေရင်သွေးပညာဒါနကျောင်းမှာမူလာလန်းကျောင်းသားအယောက်280ကျော်ခန့်နဲ့စေတန်းကျောင်းသား65ယောက်ခန့်ပညာသင်ကြားနေကြတယ်လို့သိရှိရပါတယ်ခင်ဗျာ။